ငါတို့လင်မယားနှစ်ယောက်ချမှာအဓိကပြဿနာဘိုးတော်ပဲဘိုးတော်ဘာကြီးလုပ်နေလဲဆိုတာငါအခုချိန်ကြီးစဉ်းစားလို့ကိုမရပြီးတော့သူ့ပုံစံကြည့်ရတယ်တမျိုးတော့တမျိုးပဲကွာအေးဒါဆိုရင်ဘိုးတော်ရဲ့ယူနေမင်းတော့အဲ့လိုထင်နေပြီဆိုတော့စဉ်းစားပြန်ကွာငါတို့တွေကမင်းတည်းနဲ့ဖြစ်နေပြီဆိုတော့အဲ့ဒါစိတ်ချနေလို့ထင်ရတယ်။အဲ့ဟာငါအဲ့ဒီလိုစိတ်ခံတဲ့လူမျိုးမပေါင်းဆိုတော့မင်းတို့လည်းသိပါတယ်။ငါတက်တက်ကိုချစ်လုံးလို့တာလေအဲ့လောက်ကြီးသိခံနေတာ။တခါကြီးကြလို့ရှင်တက်တက်ကိုခေါ်ပြီးတော့အဲ့ဘိုးတော်နဲ့ဝေးတဲ့နေကိုထွက်သွားခြင်း။တာဆုံးငါတို့ထားကြလို့မဟုတ်။အဲ့ဟာဒီမှာစကားအကောင်ပြောနေတယ်မင်းမဖောက်နဲ့။ထားလိုက်ပါဦး။တဒါနဲ့သူ့ဖေကြောင့်တတော်ကိုစိတ်ညစ်နေတာ။ငါသူ့ကိုခေါ်ပြီးထွက်သွားမယ်ဆိုတော့လေသူ့ဖေတယောက်တော့ထားပြီးတော့ထွက်မသွားခြင်းဘူး။တဒါမင်းကက်ကလေးရွယ်ကွာ။ဟုတ်တယ်ကွာ။ဒါအချင်းမြင်အနည်းလေ။မင်းတို့နှစ်ယောက်ကလေးယူလိုက်မယ်ဆိုရင်ဘိုးတော်ကြီးစိတ်တမပြောင်းပြောင်းသွားနိုင်ဘူး။ကလေးယူဖို့နင်းနေတတ်တာ။အခုချိန်ကြီးငါနဲ့တက်တက်နဲ့စကားပြောလို့ကောင်းကောင်းမပြောလို့မရသေးဘူးတရာအာမင်းညာတော့ငါငါတော့ပြောရအောင်တော့တော့မပြောနဲ့ရမင်းတို့နှစ်ယောက်ခလေးနေနေပြစ်စစ ကျွန်တော်တို့တယောက်ကလင်မယားဖြစ်နေပြီလင်မယားဆိုအချင်းကလေးရပါမယ်ဦးလေးတားတင်နေတားလို့မမရတာ
စောင်းအောင်ရဘဝမှာမဖြစ်ဘူးဆိုတာမရှိဘူးမင်းတို့တားလို့မရဘူးဆိုရင်ငါသမီးကိုအိုကြီးခေါ်တော့တတ်ကြတော့ပြန်ပြလိုက်မယ်ဟေးဖေမာရီရှင်းတယ်နော်ရှင်းစရာကြီးပြီလားဦးလေးဦးလေးကတပတ်စောင်းလေးကြားတယ်နော်ဟဲ့မထင်တယ်မဟုတ်ကဲငါအိမ်မှာနေပြီးတော့ငါသမီးကိုယူထားတယ်ဆိုရင်ငါစီကတာမင်းလိုက်ခါရမင်းနာရဲ့မင်းကလည်းလုံးလိုက်ရဆန်းကြီးပဲအိမ်နောက်ကြပြီးမှကို့မိမကိုပြန်ခိုးလာတယ်ဘယ်တတ်နိုင်မှန်းမသိဘူးကျွန်တော်တို့ကစိတ်နဲ့တောင်မခံနိုင်ဘူးရှုပ်နေတယ်ကလည်းကာရရယ်နော်ပြီးတော့အိမ်ကြီးကလည်းနေချင်းစရာလေအမမပြည့်စုံနေသူဆိုတော့ငါညီမမနေတတ်ပါဘူးမာဆိုရင်မမလည်းတာကြည့်နေရလို့တော့ပတ်တန်းတော့အရင်ကပြည့်စုံတယ်ကြားတယ်နော်ကျွန်တော်လာသူ့ပြင်မှာရှင်သူ့တဲ့အရာတော့မှပြည့်စုံတယ်ဟုတ်ပါပြီဟုတ်ပါပြီဟိုအဲ့ဆိုလဲလွတ်လွတ်လပ်လပ်နားကြအောင်နော်အမအချန်လေးသွားလိုက်ချန်လေးပါသွားလို့ပါချန်လေးဟုတ်လားချန်လေးကိုသွားကြည့်အောင်ဆောင်းလို့ညီမတို့လာပြန်ချောင်းဟုတ်ဘူးဟာလေနောက်တော့ပါညီမရေအမသူ့အမြင်ကတ်လို့ပြောလိုက်ဟိုကဲညီမတို့လည်းပြင်မလာလားဆိုတော့ဟိုလွတ်လွတ်လပ်လပ်နားလိုက်အောင်နော်အမချန်လေးသွားပြီးအပင်ကြီးလိုက်အောင်နေ့နေ့ကမှပြန်တက်လာနော်ဟုတ်တယ်ဟိုသူ့ယောက်ျားဆုံးတာလည်းမကြသေးဘူးလေအဲသူ့ဘာသူတယောက်တည်းပဲဒီမှာချမ်းဆိုင်စားနေတာတော်တော့ပါရဲ့နော်တက်တန်တာအဲ့လိုနေရာလိုတော့ရှိုးရမှာမသိဘူးတက်တန်နမိမရှိနေမှာဘာပြောနေမှာမသိဘူးဒီမှအခုချိန်မှာတက်တန်ဖေလူ့ဘဝစားရှာလွတ်လာရုံပဲရှိသေးတာနော်ဟာမော်လို့သူများဖေဦးမြေကိုအချစ်လို့စားပါကဲဒီညမှာတတပြပြပပလွတ်လွတ်လပ်ပြပြရွှင်နေတော့အခုလည်းပြောနေရတာပဲဟောပြောတာပြောဆိုစင်လူလေးပြပါနေစိတ်လိုက်တာတကယ်လို့အော်လာဘယ်ညမှာလဲဆောင်မတွေ့ဘူးဟာမင်းတို့ကောင်းရတော့ဘောကြားနေမှာလို့ပါဝယ်ဒီဘင်းကသမီးနဲ့ဘာတွေတိုင်ခနာရှိနေဘာသိရလဲမင်းကဘုံပန်ဆိုင်ရတော့တကယ်မရှိရပါတည်းရဲ့ဘာမသိရလဲလောအစားပြတ်ပြေပြေလို့တော့ငါမသိချင်ဘူးဆက်ရအောင်ပါ။ရှင်းရှင်းပါလို့ဒီ။ရရတဲ့ဌာနေပါ။ဘာမှမလဲရှောက်လို့မဖြစ်ဘူး။မင်းနိုင်မင်းနိုင်။မင်းငါ့ကိုတော်တော်ဒုက္ခပေးတဲ့ခေါင်ပဲကွာ။ငါ့တမီးကိုငါ့နာမှာဘသူမှလည်းခေါ်ပါလို့မရဘူး။ခေါ်ပါမလို့စီကွာ။好了ပြတယ်ရမှာလေဟို
ငိမ့်ညာညင်စေရချင်နေဖူလောင်ချင်းတို့ကင်းပြောင်းငိမ့်တော့ကိုလုံးရ